အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးရန်နိုင်ထွန်းရဲ့ခုနှစ်သားသမီးများအတွက်တပတ်စာပို့တော်ပေးရင်ဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိတပတ်စာနှစ်ပတ်စာတဲတော်ပေးရင်ဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာ like share လေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲခုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်တာတဲတော်ပင်ရဲ့ဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်တနင်္လာသားသမီးများအတွက်ဟောစင်းကြီးကိုဆက်လက်နားဆင်အားပေးတော့ကြပါခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ့်နေ့နာလေးကတော့တနင်္လာသားသမီးများဖြစ်တယ်တနင်္လာသားသမီးများကန်ချာမကန်စားတာမှာမတ်လ16ရက်ကနေမတ်လ31ရက်အတွင်းမတ်လ16ရက်နေ့31ရက်မတ်လ16ရက်နေ့တာတာပဒင်းနေ့မှာမတ်လ31ရက်တောက်ကြနေ့ရက်အတွင်းမှာမမျော်လင့်ဖက်မတ်တမဖက်အိမ်ချမ်းမြေတိုက်ခန်းတိုက်တာအဆော့အုံမမျော်လင့်ဖက်ဝယ်ယူပိုင်ဆိုင်တာအိမ်ချမ်းမြေဝယ်ယူရတာမင်္ဂလာသတင်းစကားကောင်းတွေခြားရမယ်ဝမ်းသာပီတိတွေဖြစ်မယ်မိမိရဲ့ကြိုးစားအားထုတ်မှုတွေအောင်မြင်မှုတွေစုခွတ်မယ်ကောင်းကျော်ကျေးဇူးတွေဖြစ်မင်္ဂလာသတင်းစကားတွေဖြစ်မယ်နပတကာလာတွေဖြစ်ဂျာမအိစာတမခါကိုက်တာခါနာတာကိုက်ခဲမှုဝေဒနာကြုံတွေ့ရတတ်စေလိန်စေတော့အနာယူရတာပယ်မှန်မှုတန်နေရိုက်ခတ်တတ်တယ်တနည်းအားဖြင့်နေမအညာမစူးစမ်းသူတွေပုံစီကုံရောင်းဝဲကုံထန့်တနင်္လာသားများကာယလုတ်သားများနည်းနည်းလေးကြာမကြီးပိုင်းနဲ့ပတ်သက်ပြီးကယူဆိုင်ပေးဖို့စတင်နေတာကလည်းမြတ်တရက်ခပါရစေ။ငွေကြေးရှိငါထားတော့ငွေကြေးရရှိဖို့မလက်ဘူးပါ။ငွေကြေးကိစ္စရနဲ့ပတ်သက်ပြီးစာချုပ်ချုပ်စွလက်မှတ်ရေးထိုးကယူဆိုင်ပေးရမယ်။လက်လူစာပဲရှိငါတာရောင်းရွေးဝယ်ရေးကိစ္စရက်တွေစိတ်ရင်းအင်တို့ကိုပုံမပေးသတိထားရမယ်။ရောင်းမဝယ်မတို့ကြုံတွေ့ရတတ်ပါလေ။အန်တရေတို့ကြုံတွေ့ရပါစေဆိုပြီးစာတာတွေမှာဒီနှစ်ပတ်တကာလဂျိုစီဂျိုနင်းအပြောင်းအလဲမှာကြုံတွေ့နေတယ်ရေထွက်ကုန်ပစ္စည်းရောင်းအားဝယ်အားအောင့်မြင့်မယ်ရောင်းလာဝန်လန်းနေဖြစ်မယ်အိမ်အောင်ကြီးမိသားစုကြီးသားရမယ်ပျော်ရွှင်စရာဝမ်းသာစရာသတင်းစကားကောင်းချားရမယ်ကုသိုလ်ကံတုံတတ်မှုထူးခြားမယ်အိမ်တွင်ကြီးမိသားစုကြီးကောင်းတော်ကျေးသူကောင်းချိုးကောင်းရဖြစ်ပေါ်လာပါလိမ့်မယ်ဒေါသစိတ်ကလေးထိမ့်ပေးရမယ်စကားများရံဖြတ်တန်စကားညှင်းခုန်တာငါစကားမှန်တဲ့သူစကားမှားတယ်အညီအကုံကိစ္စရက်တွေရှောင်ကျင်ပေးပေးပါလို့ဇာတိနေကလည်းအထုမေတ္တာရက်ခံပါစေ။ကံကြမ္မာကံစားတာမှာမကောင်းတဲ့ကျိုးစီမကောင်းတဲ့ဘေးအန္တရာယ်တို့ကင်းစင်ဝေးသွားအောင်မကောင်းတော့ဘေးအန္တရာယ်တို့လုံမြောက်သွားအောင်ခင်မြင်တော့ရင်းနေတော့မိတ်ဆွေအပေါင်းအသင်းတို့ကိုကော်ပီမစ်ထုတ်လုပ်ပေးပါကော်ပီထုတ်လုပ်တန်းပေးပေးပါဒါဆိုလို့ရှိရင်ကံချာမမမကောင်းတဲ့ဘေးဆိုးအန်တဲ့ရင်ကင်းဝင်မယ်။ဥဒုကံတို့တတ်မှုထူးခြားမယ်။လုပ်ငန်းရေးကိစ္စရက်တွေအောင်မြင်မယ်။ coffee mist တို့မြစ်တော်လက်ဆောင်ပေးပေးပါ။ coffee ဖြော်တိုက်တာနော်။ဥဒုကောင်းမှုဆောင်ရပေးလိုက်တာ။ coffee mist လုပ်ပေးမယ်။ coffee mist ထုတ်ခလေးတွေလုပ်ပေးပါ။ပါတီလာရှင်ဆရာလေးတန်ကတော့ဆွန်ဆန်ဆယ်လောင်းတဲ့နေရာမှာလေ16ရက်မတ်လ16ရက်ကနေ31ရက်အတွင်းမှာမွေးနေ့တနင်္လာနေ့တနေ့တရက်မှာမပြတ်မပွက်ဖြစ်မြောက်အောင်ယုံယုံကြည်ကြည်လေးနဲ့နဲ့လှူထမ်းပေးပေးပါဂျိုစီဂျုံနဲ့မကောင်းတော့ဘေးအန်တရေဘေးဆိုးရန်ဆိုးတွေကင်းစင်ဝင့်မယ်သူတော်ကောင်းနှကောင်းမမယ်ကုသိုလ်ကံတွေထူးခြားမယ်လုပ်ငန်းစီးပွားတွေပြောင်းလဲမယ်ကောင်းတော့ကျေးသူစတဲ့စကားဖြစ်မယ်အထက်ကတော့လက်မှတ်ရေးထိုးပိုင်းစတိထားမယ်ငွေကြေးရှိငါငွေရေးကြေးကိစ္စရနဲ့ပတ်သက်ပြီးတော့အန်တရေကြုံပိုးစားတာရှိတယ်ပရိပက္ခပြဿနာမှာနာမည်တစားခံဖြစ်ရတတ်တယ်ကုန်တိတ်ကကြဆင်းအောင်တိုက်ခိုက်တာအန်တရယ်ဘေးဆိုးလို့နဲ့ပတ်သက်ပြီးကြုံတွေ့ရပါစေဆိုပြီးစာတာကဖော်ပြနေလို့ဇာရဲ့ဘေးရမင်းအပရိသတ်ထမင်းရှင်များတန်နလသာသမီများအထုကယူဆိုင်နိုင်ဖို့ဇာအနေနဲ့မေတ္တာရက်ခံပါစေမင်္ဂလာပါဇာရဲ့ဘေးရမင်းအပရိသတ်တန်နလသာသမီထမင်းရှင်များကိုစိတ်နှပြကြမှာချမ်းသာပါစေလူရင်စံတာများတစ်လုံးတစ်ဝပြည့်စုံကြပါစေလို့လည်းထမင်းဆုံးအောင်ကဆုတောင်းမေတ္တာပို့သအပ်ပါတယ်မတိနာမလဲလို့အတိမရှင်းတာရှိခိုက်ရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39ကို45လုံး39 40ခွန်9လုံး
ရှောင်းနဲ့တင်ကားတို့တန်းတိုက်ရိုက်ဆရာကိုဆက်သွယ်မေးမြန်းလိုက်ပါတယ်။ဆရာရဲ့နေရာလိပ်စာကတော့ရန်ကုန်တာကေတာကြောက်တိုင်မှတ်တိုင်ကပီတယ်စီးတီမားကတ်ကြီးရဲ့ဘေး ACD လမ်းတိုင်နံပါတ်ကတော့200မြင်းညီထက်ပမာအီရက်ွက်လို့ခေါ်ပါတယ်နော်။ ACD လမ်းထက်မှာပမာအီရက်ွက်ဒေါ်ပုံမျိုးနဲ့လို့ခေါ်ပါတယ်နော်။ဒေါ်ပုံမျိုးနဲ့မှာဆရာလေးထိုင်လေးရပါ ACA အိမ်ကောင်ကြီးကျမရေးစီးပွားလူမှုရေးမြေတိအကန့်ကာဏနဲ့မဆိုစာထတိုက်ရိုက်တော့၎င်းမျက်မြင်ကိုထွေးတော့၎င်းလာရောက်ဆွေးနွေးမေးမြန်းနိုင်ပါတယ်เนาะမင်္ဂလာပါ